စိတ်ဝိပဿနာကိုပြောနှုတ်ဝိပဿနာတော့အနိစ္စဒုက္ခအနတ္တစိတ်ဝိပဿနာနှုတ်ဆောင်အားနေပြီးတော့တယုတ်ဆောင်လက်တွေ့ကြံရဝိပဿနာကိုတပြေးပြေးချင်းသွားဒီကတော့သံဝေဂဉာဏ်မို့လေပူရာရိတ်တရားနဲ့နာရာရိတ်တရားနဲ့ပူရာရိတ်ခုတော့နည်းနည်းသက်သာသာပြူလာဘူးအဲဒါလည်းနှလုံးတို့ဗကြီးပူဝီတောင်းရဲ့အဲ့ဒါထောက်ထောက်ပါဘုန်းကြီးကရေပြင်စီးပွားနယ်မှာဘုန်းကြီးတပါးတွေပဲဒီလူကြမဝန်ထွက်တော်လာပြီးတော့သူတို့တို့ရေယူပြေးပြေးတက်ဆက်တာတွေလည်းများတော့အားတော့ဒီဒီကမလုံးလောက်တော့ဘူးကြည့်ပြီးတော့ဒီတင်းတင်းပဲဝန်ထွက်တော်လာတယ်လေအဲတော့ကျင်တော့ကျင်ကျင်တာပေါ့လေတော့ကံကမိရှေရန်ရပြီးဆုံးမဲမဲနေတဲ့ကာလဆိုတော့အဘိုးဆရာတော်ကြီးတောင်မှသခင်ကြီးဆရာတော်ကြီးတောင်မှကျန်တဲ့ပြည်ကစီရကမာရီပညာနဲ့ပြည့်စုံတဲ့သက်တော်ရှင်ဆရာတော်ကြီးတောင်မှကျွန်တော်နည်းနည်းလောက်ပြီးသေးတာပဲ။ဘုန်းကြီးလည်းမလို့ဘူးလို့ပြောရဘူးလေ။ဘာမှဘယ်သူ့ကြောင့်မှရလည်းမဖြစ်တော့တော်လည်းမတော်ပါဘူး၊စိတ်လည်းမခေါ်ဘူး၊တိုင်လည်းမတိုက်ခိုက်ဘူး။ကြောက်ကြီးဟုတ်ကောဆုံးလိုက်ရတယ်ဒါတော့မှဒီသူတွေညံ့တာပြရဲအာရှိအောင်လို့သက်သာတော်ပါပြီလို့မတည်နိုင်သေးဘူးလို့အားလုံးยีเหมี่ยวอองเนี่ยเฉยที่จองนี้ชื่อนี่มั้ยสุราถามว่าเยอะๆขับมาเลยลูกเยอะไล่ป่ะอารมณ์ยีนิ้วๆซันไดวงๆเนี่ยโชษาอารมณ์จะว่าเสียกูปอกดีเนี่ยอยู่กับลุงอาตะเม้เนี่ยหาลุโลตูลุโลโซอะไรไม่จ้างยินมาหูอารมณ์ลุกกันว่าเว้ยอารมณ์จะยีเหมี่ยวว่าผิดดิ好好玩哦